သမရအရှရကာနီနိုင်ငံအတွင်းမှာထွက်ပြေးသွားခဲ့ပြီးတဲ့နောက်တာလီဘန်တွေကအာဖဂန်နိုင်ငံမြို့တော်ကဘူးကိုထိန်းချုပ်ထားပြီးမြို့တော်အတွင်းကလူစိတ်ဟာရုတ်ရုတ်တဲတဲအနေအထားမှာရှိနေပါတယ်။လွန်ခဲ့တဲ့ဆယ်စုနှစ်နှစ်ခုမှာစတင်ခဲ့တဲ့အမေရိကန်ရဲ့အချိန်အကြာဆုံးစစ်ပွဲပြီးဆုံးစေဖို့သမရဂျိုဘိုင်တန်ရဲ့ဆုံးဖြတ်ချက်နဲ့အညီအမေရိကန်စစ်သားတွေနဲ့အခြားပြပစစ်သားတွေရုတ်သိမ်းနေတာကြောက်တာလီဘန်ရဲ့ထိုးစစ်အရှိန်မြင့်တက်လာခဲ့ပြီးနောက်ဆုံးမြို့တော်ကဘူးကထိန်းချုပ်နိုင်တဲ့အခြေဖြစ်လာတာဖြစ်ပါတယ်။ သမရခါနီဒုတိယသမရအပါဝင်းထိတ်တန်းအရာရှိကြီးတွေကတော့နိုင်ငံအတွင်းကနေထွက်ပြေးသွားခဲ့ပြီးသမရနန်းတော်ကိုထိန်းချုပ်ထားလိုက်ပြီးဖြစ်တယ်လို့ကပူးမှာရှိတဲ့တာလီဘန်အကြီးတန်းတမူနှစ်ဦးကပြောပါရီစပွဲဟာအာဖဂန်နစ္စတန်မှာပြီးဆုံးသွားပြီးဖြစ်ကြောင်းအနောက်ရေပုံစံနေအစိုးရအဖွဲ့ပုံစံတို့မကြခင်ရှင်းရှင်းလင်းလင်းဖြစ်လာမှာဖြစ်တယ်လို့တာလီဘန်ရဲ့နိုင်ငံရေးဆရာယုံကပြောရေးဆိုခွင့်ရှိသူကအဂ္ဂလ15ရက်မှာအကြဆေးရတင်းဌာနကိုပြောကြားခဲ့ပါရီ ကဘူးကလူမှုမီဒီယာတုံးသူအချို့ကတော့သူတို့ကိုဗုံးဒုံးခေါအခြေအနေနဲ့ပိတ်ထားခဲ့တဲ့အတွက်တမရကာနီကောတရေဘောကြောင့်သူလို့တစိမ့်တက်ခဲ့ကြပါရစ်ကဘူးလီစိကိုရောအမေရိကန်အပါဝင်အနောက်နိုင်ငံတွေရဲ့တပ်ဖွဲ့ဝင်တွေကထိန်းချုပ်ထားပြီးတန်ယုံဝင်နိုင်ငံတွေနဲ့အနောက်နိုင်ငံသားတွေကမြို့ရတွေကနေထွက်ခွာနေကြပြီးထွက်ခွာဖို့ကြိုးပမ်းနေသူတွေလည်းအမများပြရှိနေပါရစ် ကဘူးကလုံချုံကြီးအခြေအနေဟာလျင်မြန်စွာပြောင်းလဲနေပါတယ်လို့လုံချုံကြီးသတိရှိရေးနဲ့ပတ်သက်ပြီးအမေရိကန်တန်ရုံးကပြောကြားခဲ့ကောလေစိသက်နှက်နဲ့အပြစ်ခံနေရတယ်ဆိုတဲ့သတင်းတွေထွက်ပေါ်နေကြောင်းဖြည့်ဆွက်ပြောကြားခဲ့ပါတယ်